တော်ဝင်မေလာနှစ်ဦးစကားများရှာမြင်ခဲ့တဲ့ဖြစ်စဉ်တစ်ခုတွင်မေလာဝီလီယံကညီဖြစ်သူမေလာဟယ်ရီကိုပုတ်ခတ်ပြောဆိုပြီးရုပ်ပိုင်းဆိုင်ရာတိုက်ခိုက်မှုလုပ်ဆောင်ခဲ့ကြောင်းမေလာဟယ်ရီရဲ့စာအုပ်ထဲမှာထည့်သွင်းရေးသားခဲ့တာနဲ့ပတ်သက်ပြီး The Guardian သတင်းစာကကြာတာလေးနေ့တွင်ဖော်ပြခဲ့ပါတယ်။မေလာဟယ်ရီရဲ့ကိုရိတ်မှတ်တမ်းစာအုပ်တစ်ဖြစ်တဲ့ Spare ကိုလာမယ့်သတင်းပတ်မှာထုတ်ဝေမှာဖြစ်ပြီးကနအုပ်မိတ်တွေကိုရရှိထားကြောင်း The Guardian ကဆိုပါတယ်။သတင်းမှာဖော်ပြချက်အရ2019ခုနှစ်ကန်စင်တာနန်းတော်နေမှာစကားများမှုတစ်ခုတွင်ဝီလျံကဟယ်ရီရဲ့ဇနီးဖြစ်သူမင်းနွေဟောင်းမီဂန်မာဂယ်ကိုပေါင်းတင်ရခတ်ခဲသူရိုင်းပြသူကျန်းတန်းသူလို့ပြောခဲ့ကြောင်းဖော်ပြထားပြီးဝီလျံဟယ်ရီကိုကော်လာမဆွဲကကင်ပေါက်ခဲ့တယ်လို့လည်းသတင်းစာမှာရေးသားထားပါတယ်။ခွေးစကွက်ပေါ်ကိုပြုတ်ချခဲ့ပြီးခွက်လည်းကွဲတော့ခဲ့ကြောင်းအကွဲစများကအသားထဲစိုးဝင်ခဲ့ကြောင်းမင်းသားကရေးသားထားတယ်လို့သတင်းတွေဖော်ပြထားပြီးအဆိုအဖြစ်အကြောင်းပွန်းရများပြင်အသားကျေမှုကဖြစ်ခဲ့ရတယ်လို့သိရပါတယ်။နောက်ပိုင်းမှာဝီလျံကပြန်လည်တောင်းပန်ခဲ့တယ်လို့လည်းသတင်းအကောင့်လုံးချက်တွင်ပါရှိပါတယ်။ Guardian ရဲ့သတင်းဖော်ပြမှုမတိုင်ခင် Sally website တစ်ခုဖြစ်တဲ့ Pacis မှာလည်းမင်းသားဝီလျံနဲ့ဇနီးဖြစ်သူ Kate တို့ဟာ2005ခုနှစ်ပါတီပွဲတစ်ခုအတွက်နာဇီဝတ်စုံကိုဝတ်ဆင် Harry ကိုတိုက်တွန်းခဲ့ဘူးတယ်လို့လည်းရေးသားခဲ့ပူပါတယ်။ထို့တော့ Buckingham နန်းတော်အပြင်ဝီလျံရဲ့ကန်စင်တာနန်းတော်တို့ဘက်မှအဆိုပါရေးသားမှုများအတွက်သစုံတရာတုတ်ပြန်ထားခြင်းမရှိသေးပါဘူး။Harry ရဲ့စာအုပ်တွေကိုလာမယ့်အင်္ဂါနေ့မှာထုတ်ဝေမှာဖြစ်ပြီးသူနဲ့စနေဖြစ်သူတို့ရဲ့ဖွင့်ရဖော်ထုတ်မှုများကဗီဒင်တော်ဝင်မိသားစုပေါ်လှုပ်ခတ်မှုများပေါ်ပေါက်လာမှာလည်းဖြစ်ပါတယ်။အသက်38နှစ်အရွယ်မင်းသား Harry ဟာ American Main Dream House နဲ့2018ခုနှစ်မေလမှာဝန်စာရဲတိုင်မှာလက်ထပ်ခဲ့ပါတယ်။လက်ထပ်ပြီးနှစ်နှစ်အကြာမှာသူတို့စုံတွဲကတော်ဝင်ဆောင်ရွက်များကိုစွန့်ခွာပြီး California လို့ပြောင်းရွှေ့ခဲ့ပါတယ်။မင်းသမီးပေါ်ခွဲခြားဆက်ဆံမှုများနဲ့တော်ဝင်နန်းတော်ရဲ့မင်းသမီးအပေါ်မကြည်ဖင်မှုများကြောင့်လို့အကြောင်းပြပြီးအထပ်ပါတိုင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီအချိန်မှာစပြီးသူတို့ဟာတောင်ဝင်မိသားစုနဲ့ပတ်သက်တဲ့သူတို့ဘက်မှအမြင်များကို Oprah Winfrey နဲ့အင်တာဗျူးပြုလုပ်ခဲ့သလိုလွန်ခဲ့တဲ့ကာလက Netflix မှာထုတ်လွှင့်ခဲ့တဲ့အပိုင်း6ပိုင်းပါ documentary မှာလည်းသူတို့ဘက်ဗီဒီယိုမီဒီယာများရဲ့ဆက်ဆံမှုတောင်ဝင်မိသားစုရဲ့အမြင်မကြည်မှုတွေကိုထုတ်ဖော်ခဲ့ပါတယ်။